ဒီနေ့အာဇာနီဆိုတာပါလေလို့ကြီးကဦးကလည်းထိုက်တရားပါစွာဖွင့်ဆိုသွားတော့တွေ့ရပါတယ်။အာဇာနီဆိုတဲ့စကားသည်အကြောင်းဟုတ်သည်မဟုတ်သည်ကိုသိတဲ့ဉာဏ်နဲ့ပြုမှုပြောဆိုနေထိုင်တာကိုအာဇာနီလို့ဒါထိတ်တန်းဖွင့်ဆိုရခြင်းဖြစ်ပါတယ်။အဲ့တော့အကြောင်းကပြုလိုက်တဲ့အကြောင်းတရားကိုပြုလိုက်တဲ့အကြောင်းတရားသည်ကိုယ်တို့လည်းချမ်းသာစေတယ်လောကတို့လည်းချမ်းသာစေတယ်ဆိုတာဟုတ်မှန်ကောင်းမြတ်တဲ့အကြောင်းလို့ဆိုရတယ်။ဒါကိုအကြောင်းဟုတ်တဲ့တရားလို့ဆိုရတယ်။အကြောင်းမှန်တဲ့တရားလို့ဆိုရတယ်။ကောင်းပြီ။ဒါဆိုအကြောင်းဟုတ်တယ်ကိုလည်းသိတယ်။ဟုတ်တယ်ဆိုတာကိုယ်တို့လည်းချမ်းသာဒုက္ခရသောလောကကိုလည်းဆင်းရဲဒုက္ခမရောက်စေသောကိုယ်တို့တော့ချမ်းသာဒုက္ခရတယ်။လောကကိုတော့ဆင်းရဲဒုက္ခရောက်စေတယ်လို့ဒါအကြောင်းမဟုတ်ဘူး။မပြုတဲ့အကြောင်းမမှန်တဲ့အကြောင်းမှားတဲ့အကြောင်းလို့အဲ့လိုနားလေရတာဖြစ်ပါတယ်။အဲကြောင့်အကြောင်းနဲ့အကျိုးလို့ပြောတဲ့အခါမှာဗုဒ္ဓတရားဘာတင်တော်ကအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးအဲ့လိုပါဇက်ကရွတ်နေလို့ရတဲ့အရာမျိုးမဟုတ်ဘူး။အကြောင်းအကျိုးပေါ်မှာအထိုင်ချပြီဆိုရင်ဘာစိတ်ဟာဟုတ်တယ်ငါအတွက်တော့ချမ်းသာပြီမှန်တယ်။ငါပြုလိုက်တဲ့ຢာကငါလူမျိုးငါမိသားစုငါတိုင်းပြည်အားလုံးအတွက်တက်ရောက်မှုဒီချမ်းသာဒုက္ခဆောင်ရလား။ဆင်းရဲဒုက္ခမရှိဘဲချစ်ရလားဆင်းရဲဒုက္ခလွတ်စေရလားလွတ်ပြီကိုလည်းချမ်းသာတယ်လောကကိုလည်းဆင်းရဲဒုက္ခလွတ်စေတယ်လောကကိုလည်းချမ်းသာဒုက္ခပေးတယ်ဆိုရင်အဲ့ဒါဟုတ်တဲ့အကြောင်းကိုပိုင်တိုင်းစွာသိတဲ့သူဒေါအာဇာနီယာလို့ခေါ်တယ်ကောင်းပြီနောက်တစ်ချက်ကအကြောင်းမဟုတ်တာအကြောင်းမားတာမမှန်တာမားတယ်အမားဖြစ်တယ်မမှန်ဘူးအကြောင်းအနေနဲ့လည်းမဟုတ်ဘူးအဲ့ဒါကိုအယူမားတယ်လို့ပြောတယ်အယူမားဆိုတာကဗုဒ္ဓဘာသာဝင်တွေကအစ္စလာမ်ကိုအယူမားတယ်လို့ခရစ်ယာန်ကိုအယူမားတယ်လို့ယူမားကြသူတွေလို့အာဟိုဗုဒ္ဓဘာသာမဟုတ်လို့ယူမှုပါကြတယ်လို့နော်အခြားအဲ့တော့ဘယ်ဘာသာမှမကူးဝဲလို့ဒီလူတွေကဘုရားမဲ့ဝါဒီအဲ့လိုစွပ်စွဲတာမျိုးအဲ့လိုလူတွေကိုယူမားလို့ပြောတာမဟုတ်ဘူးနော်အဲ့တော့အခြားဘာသာတွေအခြားသူတွေကလည်းအာဘာသာတရားတွေအောက်မှာကြုံခံနေတယ်လို့ဒီလိုဆိုတာကိုယူမားတယ်လို့ပြောတာမဟုတ်ဘူးနော်အယူမားဆိုတာသူ့ဘာသာငါဘာသာငါဘာသာမှအမှန်သူ့ဘာသာယူမားဆိုတာအဲ့လိုမျိုးပြောတာမဟုတ်ဣဒမေဝသစ္စာမောဃမေညာပေါ့ငါအယူကတည်းကအမှန်အချားတွေအမှားပေါ့ချီးနီးလို့ဆိုတာမျိုးပြောတာမဟုတ်ဘူးနော်အယူမားဆိုတာပါလေအကြောင်းအနေနဲ့ပြုတ်လိုက်တဲ့အကြောင်းတရားသူမဟုတ်ဘူးကိုယ်တွေ့လဲနော်အခုပစ္စည်းတွေတော့ရလာမယ်တိုင်းပြည်ကိုအခုတတ်ဖြတ်လိုက်တယ်တိုင်းပြည်အကျိုးကိုလုတ်တဲ့တကယ်အာဇာနည်ရာပုဂ္ဂိုလ်တွေကိုဖမ်းဆီးထောင်ချတတ်ဖြတ်လိုက်တယ်ဒါပေမဲ့ကိုကတော့နေရာရထားတယ်တိုင်းပြည်ကိုကာဝေးရမယ်လက်နဲ့တိုင်းပြည်ရဲ့ငွေကြေးကိုထင်သလိုရန်ငါပြီးတော့မှလုတ်ဆောင်တယ်အဲ့လိုလုံဆောင်တဲ့အကြောင်းတရားကြောင့်နေရာတော့ရနေတယ်ဒါပေမဲ့စိတ်နှလုံးသားထဲမှာတော့အဲ့လိုရုပ်မှရက်ဆက်ကောက်ချစ်တဲ့အကြောင်းမဟုတ်တာကိုပြုချင်တဲ့တွေ့ရောဒီကောင်ကြီးရဲ့မျက်နှာတွေမျက်လုံးတွေအတန်တွေဟာတုံ့ကြီးလိုက်မောနေပြီတုံ့ဆင်းနေပြီလို့ပြောတာမျက်လုံးတွေကြည့်လိုက်ဒီကောင်ကြီးမပြုံးနိုင်တော့ဘူးပြုံးတာပြုံးတယ်မျက်စိကမအားမရှိတော့ဘူးဟဲ့တော့ကွာစိတ်ကောင်းနှလုံးကောင်းနဲ့အကြောင်းဟုတ်တာကိုပြုမှာအကြောင်းမှန်တာကိုပြုမှာအကြောင်းမမားတာကိုဆောင်ရွက်တတ်မှအာဇာနည်ရလူကောင်းလို့ခေါ်တယ်ရဟန်းကောင်းလို့ခေါ်တယ်ဘယ်ဘာသာဖြစ်ဖြစ်ကွာဘယ်လူမျိုးဖြစ်ဖြစ်ဘယ်ဘာသာကိုမကိုးကွယ်ကိုးကွယ်အဲ့ဒါအမှန်တရားအမှားလွတ်သူလို့ဆိုတယ်အဲ့တော့ကောင်းပြီငါတို့ကဒါကြောင့်မလို့ယနေ့အာနာလူနဲ့တပါးစီဆရာကတိုက်တိုက်ပြီမှာဝေဝါးသွားအောင်လုပ်နေတာကဒီကောင်ကြီးယနေ့မှာအကြောင်းမှားကိုစုပ်ကြိုက်ထားတယ်နေရာရာရနေစိတ်နှလုံးကတုန်လှုပ်နေဖဲမေရာခြေကော်စောနဲ့ဒီကောင်ကြီးကပီးဝါကီကော်စောတွေချပြီးနေမှာလဲစိတ်ကစူးစူးနေတဲ့ကောင်တော့အပြင်ဘက်မှာအဲယားကွန်းနဲ့နေလဲစိတ်ကလောင်မီးကျနေတဲ့ကောင်တွေဒါကဒီကောင်ကြီးအတွက်အရှုံးပဲအဲ့ဒါမဲ့ခုရှိရင်ဒီလိုချုံးနေမယ်လေမတရားမှုအင်အားလက်ဆုပ်စာကအင်အားကိုအကြောင်းပြုပြီးနေရာကိုအကြောင်းပြုပြီးတော့တိုင်းပြည်ဘာသာငွေကြေးကိုအကြောင်းပြုမတရားလုပ်တာကိုငါတို့ကဥပ္ပခါပြုနေကြမယ်ဆိုရင်အဲ့မတရားမျိုးဆက်ထုံးကားအောင်အပင်စိုက်ကြတာဖြစ်လိမ့်မယ်မဟုတ်မျိုးဆက်ကိုငါတို့ကရေလုံးပေါင်းနေတာဖြစ်လိမ့်မယ်အမားမျိုးဆက်ကိုမျိုးသားတော့ဖျက်နေတယ်ဖြစ်လိမ့်မယ်မမှန်တာကိုငါတို့ဟာဝိုင်းဝန်းပြီးတော့ထောက်ထောက်ကြသူဖြစ်လိမ့်မယ်ဒါကြောင့်မလို့မဟုတ်တာမမှန်တာအမားသည်ရုပ်မှားခြင်းဖြစ်တယ်အယူဆမှားခြင်းဖြစ်တယ်ကိုယ်အတွက်လည်းချမ်းသာဒုက္ခမဖြစ်ဘူးနောင်အတွက်လည်းစိုးရိမ်ပူပန်နေရတယ်အပြင်ကပစ္စည်းတော့ရလာတယ်ဒါပေမဲ့စိတ်အတွက်ပူလောင်နေရတယ်အပြင်မှာဖဲမှုရချုပ်ကိုယ်စုံနဲ့နေရတယ်စိတ်ကစူးစူးနေအပြင်မှာအင်အားကုန်းနဲ့နေတယ်စိတ်ကပူလောင်နေအပြင်မှာဟုတ်လားဥပမာအဆောင်ချောက်မြန်မာပြည်ကိုကာဝေးမဲ့စစ်တပ်ကြီးနဲ့အာနာယုမိသားအာနာလူမိသားစုတွေကိုပဲဆောင်ချောက်တယ်အာနာလူမိသားစုတွေဆောင်းချောက်ဒါပေမဲ့အဲ့လိုတွေဆောင်းချောက်တွေအကြီးကားတွေနဲ့သွားနေပဲလေဒီအာနာလူတော့မဟုတ်အမမမှန်တဲ့ဒီကောင်တွေလူတစုတို့ဘာသာရေးဖုန်းကြီးတော့ဆရာတကာတိုက်ရဲ့နှလုံးအိမ်ထဲမှာစိတ်ကဘာဖြစ်တော့เนาะအဲ့တော့
ကာဘွယ်တွေနဲ့အယံတားတွေနဲ့နေပေမဲ့စိတ်ကဘာဖြစ်လို့ unsecurity လို့ခေါ်တာမလုံခြုံတော့ဘူးလုံခြုံရေးတွေဒီကောင်ဘလို့တိုးမြင့်တိုးမြင့်စိတ်ကမလုံခြုံတော့ဘူးနော်မဒီမရီယာတော့ခုခံကာဘွယ်နေတဲ့ကလေးတွေကိုအကြမ်းဖက်လို့ရုပ်မှာကောက်ချစ်စွာနာမည်တွေပေးနေပေမဲ့ဒီမရီယာမှုခုခံကာဘွယ်မရီယာလူတစုကမရီယာလုပ်လာရင်လူတဦးချင်းစီဖြစ်စီအစုလိုက်ကဖြစ်စီခုခံကာဘွယ်ပိုင်ခွင့်ဆိုတာလောကမှာရှိတယ်ကွာကမ္ဘာကုလသမဂ္ဂလည်းဒါပြဋ္ဌာန်းတယ်အဲ့ဒါနားလည်ဖို့လိုအပ်တယ်ဟိုဒါကိုပြဋ္ဌာန်းထားတယ်အဲ့တော့မတရားလုပ်လာရင်ဥပဒေမဲ့လုပ်လာရင်ခုခံကာဝယ်ပိုင်ခွင့်ရှိဒါလူရဲ့လူလက်ခွင့်ပေါ်တယ်ဒါလူရဲ့သိခါခေါ်အဲ့တော့အကြောက်တရားတဲ့ခေါင်းဆင်းမလားမတရားမှုခုခံကာဝယ်မလားတို့ဟိုအမေရိကန်တို့ဘာလို့မှဂျုံစနစ်တွေကိုတွန်းလှန်တော့ငွေဝယ်ဂျုံနေပေါ့ကွာလူအသိဉာဏ်နဲ့တဲ့သူတွေကိုတနည်းပြောတော့အဲ့လိုလူမဲတွေပေါ့အမေရိကန်မှာတနည်းပြောတော့ Red Indian ခေါ်တာပေါ့နော်အဲ့လိုပုံကိုယ်တွေကိုဒါတချို့သောပုံကိုယ်တွေနာမည်တွေမပြောတော့ဘူးအဲ့တော့အဲ့ပုံကိုယ်တွေကသူတို့အကျိုးစီးပွားလုပ်တဲ့ခါမှာငွေနဲ့ရောင်းဝယ်ဖန်စီတယ်ရောင်းစားတယ်အဲ့လူတွေကတချို့သောအဲ့လိုပိုင်ရှင်တွေရှိမှာအလုပ်လုပ်ကြတယ်မဟုတ်ခင်တုန်းကဟုတ်ခင်တုန်းနော်တဝုဆာဗန်ဘရစ်စတိနေချုပ်ငင်းသွားမယ်လေကျွန်စနစ်ကိုအကျိုးစီးပွားသမားတွေကအသုံးချအဲ့လိုအသုံးချတဲ့ခါမှာတို့ချုပ်ပြောရရင်တော့အဲ့ကျွန်စုကိုဘောကကြာပုတ်ပြီးပိုင်တဲ့၄၅၀ယောက်လောက်ကတနတ်တွေချိန်ဓာတ်တွေချိန်ပြီးတော့မှမေဒါလုတ်ကိုလုတ်ရမယ်ဒီလိုလုတ်တာလုတ်ကိုလုတ်ရမယ်ဆိုတဲ့ခါမှာနော်ကျွန်တော်ကဟာဒီလိုလုတ်တာတော့မကောခိုင်းလဲခိုင်းသေးရအစားလဲဘောကမကျွေးဘူးနော်ဒီဥစ္စာကိုချက်မိုက်မကောင်းတော့မှကုမပြီးတော့ဓာတ်တော့မတင့်တော့ပါဘူးသူထပြီးလဲညှိုးထောင်ပြီးထပြောထပြီးတော့ကကြာပုတ်နဲ့လက်ကြောင်ပြီးနဲ့ဝိုင်းရိုက်တယောက်ရိုက်တဲ့ခါမှာနှစ်ယောက်ထလာနှစ်ယောက်ရိုက်ပြလိုက်လေးယောက်ထလာဒီယောက်ရိုက်ပြလိုက်ယောက်40ထလာယောက်40ရိုက်ပြလိုက်ကောင်းပြီအဲ့မှာယောက်400ထနောက်ဆုံးတော့တအုံလုံးထတဲ့ခါမှာမရိုက်နိုင်ဘောနဲ့အမေရိကမှာကျော်စနစ်လုံးဝချုပ်ငင်းသွားရတယ်ဒါကြောင့်ငါတို့နိုင်ငံသားတွေတယောက်ကိုထိရင်နှစ်ယောက်ထနှစ်ယောက်ကိုထိရင်၄ယောက်ထဇာတို့ထ၄ယောက်ထိရင်၆ယောက်ထ၆ယောက်ထိရင်၁၆ယောက်ထ၁၆ယောက်ထိရင်30နှစ်ယောက်ထနောက်ဆုံးတော့တနည်းပြောရင်ငါတို့တနိုင်ငံလုံးကဒီအမားတယောက်ကိုလက်မခံဘူးဆိုတဲ့စိတ်ဓာတ်မျိုးအမားဒီငါ့ရင်ထဲဖြစ်လာမှပယ်မယ်မလို့ပဲနဲ့ငါမိသားစုငါပတ်ဝန်းကျင်မှာဖြစ်ပေါ်လာရင်အဲ့အမားကိုငါတို့ရက်တောက်အောင်ဝိုင်းလှုပ်ဆောင်ရမယ်ဆိုတော့ကျုံစနစ်ရက်ဆိုင်တော့အောင်စက်ညင်ခဲ့တဲ့เนาะအာဇာနည်ရကိုကျိုးစွတ်လာဟုတ်တယ်မှန်တယ်ကိုတို့ချမ်းသာတယ်လောကောက်လည်းဆင်းရဲလွတ်စေတယ်ဒီလိုစွတ်လွတ်ခဲ့တဲ့နှလုံးသားဒီလိုအသိပညာတွေကြောင့်ဒါကြောင့်အကြောင်းဟုတ်ပြီမဟုတ်ပြီကိုမှန်သာသိ၍အကြောင်းမှားသည်မမှားသည်ကိုမှန်သာသိ၍အကြောင်းမှန်သည်မမှန်သည်ကိုမှန်စွာသိတော်သူအာဇာနည်ရအဲ့လိုသိပြီးတော့မှကိုယ့်ရဲ့ဘဝကိုယ့်ရဲ့အသက်ကိုယ့်ရဲ့စီစဉ်ကိုဆွတ်လွတ်ပြီးတော့မှလောကအကျိုးဆောင်ရွက်တယ်အာဇာနည်ဒါလို့ပြောတာနော်ဒါကိုတို့ကနားလည်မယ်ဆိုရင်ပြီးသွားပြီငါဒီအခုဒီမိစ္ဆာတက်ကိုတွန်းလှန်နေတယ်ငါတို့တော်လိုက်ခလေးတွေမိစ္ဆာတက်ကိုတွန်းလှန်နေဘာအတွက်တို့လက်နဲ့ကြိုင်လူသက်ရှင်လို့မဟုတ်ဘူးငါတို့တိုင်းသူပြည်သားတွေကိုမတရားနှိပ်စက်လာတာနှစ်ပေါင်းလွတ်လည်ရပြီးတယ်လွတ်လည်ရဆိုတာပြောပေမဲ့ပြည်တော်စုတွေလို့ဘယ်တော့မှမဆူဆီးနေအောင်ခွဲထားတာအာနာရှင်ကပေါင်းမိသွားရင်နော်တို့ရုပ်မာတော့တွန်းလှန်မှာကြောက်လို့ဒီလိုလုပ်တာလားဒီနေ့မရရမို့တွန်းလာတဲ့ခါမှာလည်းအခုတချို့လက်နဲ့ကြိုင်တွေကို NCA ငင်းငယ်သွားကြဆိုယနေ့ကလောက်လာတာဘာညာဆိုဆွဲခေါ်အကျိုးစီးပွားလေးနဲ့မြဒီလိုလှုပ်နေတာဒါ ਉਹ လည်းတို့ခေါင်းဆောင်တွေတိဖို့လိုအပ်တယ်မရရမို့မလိုလားကြတဲ့ကိုယ့်လူမျိုးတွေကိုနော်အဲ့တော့လူရုပ်မှလည်းတည်းကလွတ်မြောက်လို့ရတဲ့သူတွေနားလည်ဖို့လိုအပ်တယ်ဒါကြောင့်တို့ကဒီမရရမို့တွေကိုနားလည်သိမြင်လိုက်ဒီမရရမို့တွေကိုခုခံတဲ့ကလေးတွေဟာတိုင်းသူပြည်သားတွေနိုင်ငံသူနိုင်ငံသားတွေလူမျိုးစုကြီးငယ်မရွေးတွေသူတို့အချစ်ချစ်မချစ်ချစ်သူတို့ပေးပေးမပေးပေးဖုံးပေလေးတောင်ပေးပေးမပေးပေးငါတို့ရဲ့ရွေးချယ်မှုတွေငါတို့ရွေးချယ်ခဲ့တာဖြစ်တယ်အဲဒီရွေးချယ်မှုကိုငါတို့အသက်ရှိနေတဲ့ကလပ်ပါလို့ဒီမတရားမှုချုပ်ငင်းပြီးတော့ငါတို့နိုင်ငံမှာမတရားအကြောင်းမဟုတ်တဲ့ကောင်တွေကအကြောင်းမဟုတ်ပြုချင်တဲ့ကောင်တွေကအယူဆအမှားရှိတဲ့ကောင်တွေကမှန်မှန်တော့လုပ်နေတဲ့ကောင်တွေကနော်လိမ့်လေလေပြဝါဒဖြတ်ပြီးတိုက်ပြီးပါလာခိုးထားတဲ့ငွေနဲ့အယုတ်ညံ့ဆုံးစိတ်ထားနဲ့အမြင့်ဆုံးဖျားတယ်ပြီးတော့သူ့လော်ဘီဖုံးကြီးနေနဲ့နော်အမြင့်ဆုံးဖျားရဲ့နော်ကိလေသာကင်းသွားတော့ဝမ်းမြောက်ဝမ်းသာဥရန်ကျူးတဲ့စကားကိုရုပ်မာစွာလှည့်ပြားမှုလုံမဲ့ပွဲမှာဒီလိုလုံနေတဲ့အရာတွေကိုငါတို့ဒီလက်မခံဘူးဒီလိုအရာတွေချုပ်ငင်းတော့ငါတို့ဘဝပြည့်သက်ပြီးတော့တိုင်းသူပြည်သားတွေလွတ်မြောက်ဖို့ဗုဒ္ဓရဲ့အမှန်တရားခရစ်ယာန်ရဲ့မေတ္တာတရားအစ္စလာမ်ရဲ့တော်တက်ဖြောက်မှတ်တဲ့အကြောင်းမှန်ကျိုးမှန်တရားဟိန္ဒူတွေရဲ့မေတ္တာတရားဘယ်ဘာသာမှမကိုမဲ့လူတန်မှုလူသိက္ခာကိုမြင့်ပြီးတော့เนาะတကယ်ပဲကိုယ်ခံစားမှုဆုံးလို့လောကကြီးကိုကြည့်တတ်တဲ့ဒူရီရဲ့เนาะလွတ်လပ်မှုအတွက်နိုင်ငံသားတွေရဲ့လွတ်လပ်မှုအတွက်ငါဘဝငါတက်ကိုပေးတာဒါကရဲ့ရွေးချယ်မှုဖြစ်တယ်ဒီအရောင်ငါစိုက်လိုက်မှတ်တဲ့ဘဝပြည့်သက်ပြီးကြိုးစားမယ်ဒါအာဇာနည်ခေါ်တယ်ဒါကြောင့်မလို့အကြောင်းဟုတ်ဒီမဟုတ်ဒီကိုမှန်စွာသိ၍အကြောင်းမဟုတ်တာကိုအကြောင်းမှားတာကိုအကြောင်းမှတ်မှန်တာကိုကိုယ်စိတ်ထဲဖြစ်လာတတိချီချီပယ်စွန်ရဲ့အာဇာနည်ကိုယ်ခံစားမှုကိုယ့်ဘဝကိုယ်အသက်တဲ့တိုင်းသူပြည်သားတို့ရဲ့မတရားဒုက္ခပိခံရဲ့ဒုက္ခတွေလွတ်အောင်ကြိုးစားအားထုတ်ရဲ့အာဇာနည်တဆုတ်တခဲအမြဲပိကံနေဒီအာနာလူတွေချုပ်ငင်းသွားဖို့ဒီမတရားတဲ့နိုင်ငံရေးစနစ်မှာဘာသာရေးစနစ်မှာလူကိုကျုံပြူတာကွာအခြားလူမျိုးကကိုယ့်မျိုးကိုတတ်တယ်ဆိုငါတို့တေရဲသေးတေရတာမြတ်သေးတယ်နော်အချားဘာသာဝင်ကငါတို့ဘာသာဝင်ကိုတော့တတ်ဖြတ်တယ်ဆိုငါတို့လက်ဆင့်ခါတာတော်သေးတယ်အခုကကိုယ့်လူမျိုးကိုယ့်ဘာသာသာသနာကိုစောက်ချောက်တရောင်နဲ့တိုင်းပြည်ဘာသာခိုးပြီးတော့မှယုံညံ့တဲ့စိတ်ထားနဲ့ဒီလိုတိုင်းပြည်ကိုမတရားလုပ်တဲ့စိုက်ဝါမျိုးတွေထည့်ပြီးတော့မှ
တကယ်တိုင်းပြည်ရဲ့မတရားမှုမြန်လို့တဲ့အာဏာတွေအကြမ်းဖက်လို့ပြောနေဒီလူယုံမှတစုတော့ချုပ်ငင်းသွားဖို့အတွက်ငါတို့အလုပ်လုပ်ကြမှာဒီအရာကိုငါတို့တတ်သိရှိကြည့်လို့ရမယ်ဒေါအောင်အာဇာနည်စိတ်ဘိုးချုပ်အောင်စန်းကြည့်ဒီစိတ်တွေဒီလုံးသားတွေဆိုဓမ္မိုက်တော်အောင်စန်းစုကြည့်ကြည့်ချစ်လာတဲ့လင်သားသမီးကိုစွန့်ပြီးတော့လှုပ်သွားတာဒါအာဇာနည်ရခေါ်တယ်နော်ဒါတော့ရေးလေသမလိုက်ဥဝင်းမြင့်မှားတဲ့စကားဘယ်တော့မှမပြောဘူးမှန်တဲ့စကားဘယ်တော့မှမပြောဘူးငါအသက်တင်သေးသေးငါမလှုပ်နိုင်ဘူးဆိုရင်စိတ်နဲ့ဘဝကိုအသက်ပေးပြီးတော့တိုင်းသူပြည်သားတွေအမှန်တရားတွေရက်တယ်ဒါကြောင့်မလို့ထောင်ထဲမှာကြာနေတဲ့အာဇာနည်တွေဓမ္မိုက်တော်စားစုစာကြည့်ရဲ့ပုဂ္ဂိုလ်ယနေ့ဆုံးမသွားတဲ့ဘုကြောင်အောင်ဆောင်ငါတို့အာနာတော်အဖြစ်ချိကအခုလွတ်လပ်ရအောင်အသက်တွေဘဝတွေပေးခဲ့ကြတဲ့သူတွေကိုအာနာတော်အဖြစ်ယနေ့2021မှာအာနာယူဆက်ဆက်ကိုလူမျိုးချင်းကိုပြန်တက်နေတဲ့ကောင်ကြီးကတာနာပြုတ်ပါဆိုပြီးစိုက်ွားလုံနေတာကိုနော်အာဇာနည်စိတ်တက်လို့ဖြစ်အများကြီးမလုံနဲ့အသက်ကိုမစွန့်နဲ့တို့တိုင်းသူပြည်သားတွေရိုးရိုးလေးပဲကိုချထားတဲ့စီးပွားဥစ္စာလေးတွေကနော်တို့ကနော်ဖမ်းပါစီးပါကြောက်လို့အကြောက်တရားကိုမွေးမြူရင်ကြောက်ပင်ပဲပေါ့ဘက်တော့မှရဲရင်ချင်းလွတ်လပ်ချင်းเนาะတနည်းပြောရင်ကိုယ့်ကိုယုံကြည်မှုနဲ့ရဲရင်မှုရပြီးတော့တတ်တိချင်းချင်းနေတဲ့ဘဝကမဖြစ်တော့ဘူးလွတ်တက်ဖို့ဆုံးချုပ်မယ်ဒါကြောင့်မလို့အာဇာနည်တွေကိုအမှတ်ရသူတော်ကောင်းတွေကိုအမှတ်ရပြီးတော့မှအကြောင်းမှန်နေနဲ့เนาะအမှန်တရားထွန်းကားရအောင်မဟုတ်မမှန်အပားကောင်တွေချုပ်ငင်းရအောင်အာဇာနည်ရဲ့စိတ်ကိုအတူယူနှလုံးသွင်းပြီးတော့စိတ်ထဲမှာအဲအာဇာနည်ကတတ်တိတွေကိုဝင်ယူကြမယ်ဆိုရင်မတရားမှုကနှင်းများစွာချုပ်ငင်းသွားမယ်ဆိုတဲ့ကြောင့်တိုင်းသူပြည်သားများသိ၍เนาะတူးချင်းတူးချင်းနော်စိုက်လိုက်မတ်တက်စိတ်ပါလက်ပါကြိုးစားဆောင်ရွက်နိုင်ကြပါစေဒါမှသာမတရားမှုလင်းမြောက်စွာချုပ်ငင်းမဲ့အကြောင်းဦးဇင်းတို့တိုက်တွန်းနှိုးဆော်မေတ္တာဖြင့်တင်ပြပါရစေဆက်လက်ပြီးတော့ဒုတိယပိုင်းမှာကြာရှိနေတဲ့ပိုင်းတွေကိုဆွေးနွေးနိုင်ဖို့အတွက်ဘုရားဝိရဒဆရာတော်ကိုတပည့်တော်ဖိတ်ခေါ်အပ်ပါရဗျာနော်ဖေဟာအလွန်လေးပြည့်စုံတယ်သဘောလဲကြတယ်နားထောင်နေတဲ့တက္ကရာကမတွေတက်လဲမျက်စိအမြင်ဉာဏ်အမြင်နားအမြင်တွေပို့ပွင့်လာမယ်လို့ယုံကြည်ပါတယ်ပထမပိုင်းမှာဘုန်းကြီးပြောထားတဲ့စကားထဲမှာဒေါ်လာ350လို့ပြောတာမှားပြောမိတာရှိတယ်စင်ကာပူဘဏ်မှာပြိမိနေတာဒေါ်လာ3500เนาะခဏဘုန်းကြီးမြန်မြန်လေးပြောလိုက်တော့350ဖြစ်သွားလို့ဟုတ်ပြီဒုတိယပိုင်းမှာဩဂုတ်လ3ရက်နေ့မှာမင်းအောင်လှိုင်ကတူတဲတဲ့ဘာသာရေးရုပ်ထုသူတို့ပြောတာတော့ဖေရလို့ပြောတာပဲကျုပ်ကအဲ့ဒီယုတ်ထုလို့အဲ့ဒီယုတ်ထုကိုဖေရလို့မခေါ်နိုင်ဖေရမှမဟုတ်တာဖေရနဲ့လည်းမတူဘူးကုတ်ချောင်းချောင်းနှခမ်းထူးထူးနဲ့သူတို့လုတ်သမျှသူတို့ယုတ်မှသမျှကိုယုတ်မှသမျှတွေကိုခွာချဖို့အတွက်လုတ်သမျှကိုတာတုခေါ်ရအောင်ကျုပ်တို့မျက်လုံးတွေနားတွေအဲ့ဒါတော့အမနေပါဘူးအဲ့ဒီအယုတ်ကြီးနဲ့ဘာသာရေးစိုက်ဝါထဲမှာလို့အခုဘုန်းကြီးအဲ့ဒီဒီနေ့ပြောမဲ့စာဒီနေ့ပြောမဲ့စကားတွေကိုစာလေးနဲ့ရေးနေတဲ့အချိန်တုန်းမှာပဲစစ်အုပ်စုနဲ့နှီးတဲ့အတိုင်းဝိုင်းကပြောပါတယ်ဘာသာရေးကိုသူတို့ဩဂုတ်လတရနေ့မှာစိုက်ဝါထဲမှာအဲ့ဒါကိုစစ်အုပ်စုဘက်ကပဲပြောလာတာနော်ကျုပ်တို့တက္ကရာကမတွေဒီစစ်တက်ကမြန်မာပြည်သူတွေကိုကျုပ်တို့ပြည်သူတွေကိုပြည်သူတရလုံးပြည်ချစုပြည်သူတရလုံးကိုဘာသာရေးစိုက်ဝါးထည့်လာတာခေတ်ကာလတော်ကြပါပြီတွင်နဲ့အန်ဒီကစားတင်နဲ့ပြည်သူလူထုကမျက်နှိုးတဲ့အစိုးရတည်းရဲ့ဖះကတာလျင်ဘုန်းကြီးတို့ရဲ့ဗုဒ္ဓဘာသာကိုခုံရောင်တက်စီမှာဖြစ်ပါတယ်ဂုံတော်အနန္တဖះကိုပုံတော်မှန်းစရာမရှိအောင်စစ်ကောင်စီနဲ့ခုနပရာဒူကရုံမာစီရီကရုံတွေလောက်ကြမယ်ဆိုလို့ရှိရင်တော့ဖះမျက်နှာအုံမဲ့တုတ်တာနဲ့တူနေမှာပါအားလုံးလဲကျုပ်တို့ပြည်သူတရလုံးတက္ကရာကမတွေကဒီကိစ္စကိုရန်ရှာလိမ့်မယ်လို့ယုံကြည်ပါတယ်ကရုံနဲ့ကြောက်တုံမင်းမူလို့ဘုန်းကြီးတို့တက္ကရာကမတွေအပြော့ကွက်နဲ့ခံရတာလဲအချိန်ပေါင်းမနေတော့ပါဘူးဒီတစ်ခါမှအားကြပါနဲ့အခုလတရနေ့မှာသူတို့ဘယ်လိုစိုက်ဝါထက်မလဲဆိုတာအခုဘုန်းကြီးကြူပြောလိုက်ပြီနော်ဒါဆိုလို့ရှိရင်စီရေးဘက်ပါကြည့်အောင်ဘုန်းကြီးနဲ့စီရေးကိစ္စဘာမှတော့မဆိုင်ဘူးသို့တော်လည်းပြည်သူလူထုကိုသိစေချင်တဲ့အတွက်ကြောင့်ပြောမယ်မင်းအောင်လှိုင်ကခုနပထမပိုင်းမှာစီရဝဲကညူတွေလည်းပြောသွားတယ်သူစစ်တက်ကိုဘယ်လိုပြောမလဲတိုက်စစ်ဖွင့်ဖို့အမိန်ပေးတယ်ဆိုတဲ့စကားပေါ့နော်
မင်းအွန်လိုင်းကိုစစ်ကောင်မင်းအွန်လိုင်းနဲ့စစ်ကောင်စီကိုသူတို့စစ်တပ်ထက်ကစစ်ဘိုးတွေကို၌ကစစ်ဘိုးချုပ်တွေကို၌ကဖြုတ်ချပစ်ချင်နေကြပြီဒီကောင်ကြောင့်မျက်နှာတွေအတော်လေးကိုပျက်စီးနေကြပြီသူတို့မျက်နှာပြက်တဲ့အနေအထားကိုရောက်နေကြပြီမင်းအွန်လိုင်းကအခုမှထိုးစစ်အမိန်ပေးတယ်ဆိုတာဝါတတာဖြစ်အောင်ထလုပ်တာအကွက်ရွှေ့တာပေါ့ဗျာကျို့တို့တကတကယ်မှပြည်သူလူထုတွေရွာကိုမိရှုပစ်တာထိုးစစ်ပဲတော်လိုင်းရဲ့အစတဲ့ကမိစ္ဆာစစ်တဲ့ကထိုးစစ်နဲ့လှုပ်လာတာကျုပ်တို့ပြည်သူတရလုံးကိုလုံးဝလုံးဝသူတို့မနိုင်တော့ပါဘူးသူတို့ကန်းကုံအောင်လဲရုပ်မှပြီးပါပြီမနိုင်တော့ပါဘူးထပ်ပြောမယ်ဘယ်တော့မှကျုပ်တို့ပြည်သူမနိုင်တော့ဘူးကျုပ်တို့တော်လိုင်းရဲ့ကအိမ်ပြန်လမ်းပေါ်ရောက်လာကြပြီကျုပ်တို့တော်လိုင်းရဲ့အားလုံးသောပြည်သူလူထုတွေတော်လိုင်းရဲ့တပ်ဦးတွေဟာတော်တဲ့ကနေအိမ်ပြန်လမ်းပေါ်ရောက်လာပြီလို့မက်ဆေ့ပေးခြင်းပါတယ်။ဘုန်းကြီးရဲ့ဒုတိယပိုင်းကိုတော့ဒီလောက်နဲ့ညီကောင်ချုပ်ပြစေဆက်လက်ပြီးတော့အရှင်ကောဥဒ္ဒရွှေအုံးပင်ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာ။